Hello အားလုံးပဲမင်္ဂလာပါ AZ Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုမှာအားလုံးမြင်မှုနေကြမဟုတ်တဲ့ငွေတွေဖွတ်တွေလိတ်တွေနဲ့ကွဲထော်ပါပြီကျွန်တော်ငှက်ကို review လုပ်ပေးပါမယ်ကျွန်တော်3600ရန်ကြက်တူတွေကိုဒီနေ့ဗီဒီယိုမှာ review လုပ်ပေးသွားမယ်အားလုံးပဲစိတ်ဝင်စားနေပြီဆိုထင်ပါတယ် like ကြည့်ကြသို့ကျွန်တော်ဒီမှာငှက်ခြံကိုရောက်နေပြီ။အိုးကျွန်တော်ငှက်ခြံနဲ့တော့ရောက်ပြီ။ငှက်ပိုင်ရှင်နဲ့တော့ကျွန်တော်ဒီမှာရောက်နေပြီ။ငှက်တော့မတွေ့သေးဘူး။ဟယ်လိုမင်္ဂလာပါ။အဲဒါကတော့ကိုဝေရံပါ။ဒါကတော့အဲမဇာလေးပါ။ဒါကတော့3600ရန်ကျက်တူရဲ့ပိုင်ရှင်နေပါ။သူတို့မေးလိုက်မယ်။ Okay အခုဟိုလောက်ပါအောင်ငှက်ကျွန်တော်တွေ့ကြည့်နေ။အခုဝယ်လိုက်တဲ့သတင်းကြားလာတယ်ကျက်တူရဲ့နည်းနည်းပြောပြပေးပါအောင်။ဘာလို့ဝယ်ဖြစ်သွားရလဲဒီ handshake မှာကောဟယ်လိုဘာလို့ဝယ်ဖြစ်သွားရလဲ။သဘောကျလို့ကြီးစမိုင်းဖြစ်နေမြန်လားဆော့ဖက်ပြောင်းနေမြန်လားဖြစ်နေလို့ဝင်လိုက်ဒီကောင်ရဲ့ပုံစံအရား Okay သူကနာကိုတခြားမတ်ကောတွေနဲ့မတူဘဲပေါ့နော်နည်းနည်း sweet ဖြစ်တယ်တခြားမတ်ကောတွေဆိုလို့ရှိရင်နည်းနည်း strong ဖြစ်တဲ့ပုံပါတယ်သူတို့ဒီနာအရစ်လေးကြောင့်ဒါပေမဲ့ဒီအပြာနဲ့အဝါနဲ့ဆက်ထားရင်သူ့ကြည့်လိုက်ရင်အရင် sweet ဖြစ်တယ်အဲ့ဒါကိုသဘောကျတယ် Okay မဟုတ်ပေးသက်တွေလည်းကြည့်စင်နေလောက်ပြီထင်တယ်အမအဲ့ကောင်အဲ့ဒါငှက်စီကျွန်တော်သွားလိုက်ကြမယ်ဟာငှက် Okay ကျွန်တော်ငှက်စီသွားမယ်အဲသူ့လားအဲ့ကောင်အိုးအရန်လှတယ်အေးအာဒီမှာပါဟယ်လိုသူ့နာမည်ဘယ်လိုခေါ်လဲကိုတူဘီတူဘီဒါဒါရောဘယ်လိုလဲကိုစကူဘီစကူဘီဟာစကူဘီတူဘီကင်လို့ရလားဒီကောင်ရတယ်ရတယ်ဘယ်သူမှသူကင်လို့ရလားရတယ်ဟာတူဘီလားဘယ်ဘယ်လိုခေါ်ရလဲအမအခုကသူတို့ဆော့ကျင်နေအောင်ဟာတူဘီကကျွန်တော်ကအမလေးနည်းနည်းဆော့ကျင်နေ Okay ကျွန်တော်ကြောင့်ငှက်မကျွမ်းဘူးဗျာငှက်ကြောင်သိမ့်နားမလဲဘူးအဲ့ကြောင့်အော်ရမေကျွန်တော်ကတော့ reptile တွေဘက်ကိုပို့ပြီးရနားလဲဒီကောင်ကျတော့ဘာမျိုးစားခေါ်လဲဗျာ military macaw ပေါ့နော်အဲဒါကတော့ macaw အမျိုးအစားကျက်တူရီပဲခေါ်မှာပါဗျာကျက်တူရီပဲဟုတ်ကျက်တူရီအချင်းသားမျိုးပေါ့နော်မြန်မာနာမည်ဆိုရင်တော့ကျက်တူရီလို့ပဲခေါ်မှာကျက်တူရီတားတွေမှာပေါ့ရောက်ကျက်တူရီပေါ့မြန်မာကျက်တူရီပို့နေတယ် doobie doobie နော် doobie hello doobie hello doobie hey ပပီးနေတယ်ဟာဒူဘီဒူဘီမလာသေးဘူးလားမသိဘူးကျွန်တော်ခေါ်လိုက်လို့ရတာလက်ခေါ်လိုက်ရတယ်ဒူဘီဟယ်လိုနော်ဟောထော်အခုခေါ်ပြပါလားချက်လာဒူဘီလက်လက်ကလေးတွေလာဟိုးโอเคအာအရန်ချစ်ဖို့ကောင်းတာပဲသဘောကျသွားပြီတော်တော်လှလာပဲဂျောင်းလေးရမ်းလှတယ် तू ကလေတခြားမခေါ်ရဆိုလို့ရှင်အရင်ဆက်တဲ့ဟာကြီးပါဘောနော် तू ကကြောင့်မဟုတ်တကိုယ်လုံးမှာအပြာရောင်ကိုဒီလေဘေးနာဆက်ကဟိုပါလေဟုတ် smoky blue ပုံစံမျိုးလေးနည်းနည်းဖြော့တယ်အဲ့ရောင်မှာ तू ဒီနှက်ခမ်းနာအဝါပေါ့နော်ဟုတ်ပါဘူးရဲ့နှက်ခမ်းနာအဝါနဲ့ဆိုအဲ့ပုံစံတခြားမတ်ကောတွေမျိုးဒီပဲနဲ့အဲ့မှာအမလေးကကိုကောင်းလာ Hello ဟိုးဒူဘီဒူဘီလက်ပေါ်ရောက်ပြီဒူဘီမပြန်နဲ့ခဏနေရောနော်တင်ပြပါလားဒီဘောဒီဘောဘကုံးဘောတင်ကြည့်ကြည့်အော်ဒီကောဟယ်လိုဒူဘီတာလာဒူဘီကမ်အွန်လာဒီကောမဆိုင်ဘူးမလားလိမ့်ပါရနော်ကိုလိမ့်ပါတယ်ထရိန်းထားတာဟယ်လိုဒူဘီအစအေးစားရလာโอเคလာဒူဘီလာဒီဘက်ဒီဘက်ဒါအဲဒူဘီလာပါအောင်ဒီဘောတက်ပါအောင်ဒီဘောတက်ပါအောင်လူစိမ့်နေလို့ထင်တယ်နော်ဟုတ်ဟုတ်တယ်နည်းနည်းစိမ့်နေရတယ်အဲ့လိုတင်လို့ရတဲ့ကောင်တင်ပါဒီကောင်တင်လို့ရလားဟုတ်တယ်โอเคဒီကောင်ကျတော့ဘယ်ဈေးလောက်ရှိလဲဗျာဒီကောင်ကျတော့မင်းဒီ military က100ကျော်လောက်ရှိတယ်ဟုတ်ဒီကောင်လည်းဈေးများရနော်100ကျော်လောက်ရှိဟာဈေးဘောမှာဒီကော military တင်ပေးလိုက်အကုန်ဟိုလက်ဘူးလာလာစကူဘီတို့တင်မလားစကူဘီရောဒူဘီရောဒူဘီရောတက်ကြလာစကူဘီစကူဘီတက်မှာဒူဘီစကူဘီစကူဘီလာ come on โอเคစကူဘီရောရောက်ပြီဒူဘီလာပါအောင်ဒူဘီမောင်လေးဟုတ်ပါဟုတ်ဩဒူဘီနဲ့စကူဘီနဲ့တက်အောင်မလေးကသူ့ထဲဒီစီပဲတက်သွားလာအာโอเคฮัลโหลดูบีบาลุถั่วปีเนี่ยแหละดูบีอ่ะโอ้เนาะเนาะอ๋อตําแมมาโกยแท้ปูไปอกางจี้เนาะโหนะฮะไม่ถูกแต่ตัวอ่ะมาโกยเนี่ยมาอจี้ซုံမျိုးလို့ပြောเลยอ่ะเนาะมาโกยเนี่ยมาอจี้ซုံမျိုးป่ะอจี้ซုံဆို1เมตรရှိတယ်โอ้1เมตรเหรอဟဲ့
ဟယ်လိုချိုးရသားနဲ့ကွာနောက်ပေါ်မလာခြင်းအော် free fly နေပါကြတော့ကိုကျင့်ပေးရလားဒီကောင်လေးရောင်းဟုတ်တယ် free fly ကပြေးဟိုနှစ်ရက်တကြိမ်တော့အများပြန်ပြီးကျင့်ပေးရနော်ပေါ်နေဟိုပြန်လုပ်ပေးရโอเคအဲ့တော့အခု free fly ခေါ်ကြည့်လို့ရအောင်နော်ဒီခေါ်ပြပါအောင်တစ်ချက်တော့ဟောဒီကောင်လက်မြောက်လိုက်တယ်နော်တန်းလာဟာ Scooby Dooby Dooby ไล่လာโอ้လိမ်မာတော့နေလိမ်မာလိုက်တာfree flying လို့ခေါ်ရင်လာတော့ပေါ့ကြာတင်ပေးထားတာပေါ့နော်တင်ပေးထားတာဟိုဟာ time မှာပေါ့ဒီတင်တန်းတက်ပြီးအထားရတယ်ဟုတ်ဘက်တသိန်းဝဲကြာတော့အာတကောင်ဘက်တသိန်းဒီကောင်ကအဲ့လိုအဲ့လိုတင်တန်းပို့ခါပဲအဲ့လောက်ကြီးကြာတာမလို့မလွယ်ဘူးနော်တို့ဘက်တသိန်းခွဲဆိုတော့30လောက်ကြာမှာမြန်မာဝင်နေဆိုဟိုဒီကောင်ចောင်းစေးကလည်းမတတ်တာပါတို့လူတွေတောင်ចောင်းပို့မော်နော်နှက်တွေလည်းအဲ့လိုတင်တန်းပို့ရဆိုဖြစ်နေတာตัวอ่ะไอ้เจ้าเนี่ยไปเนี่ยมันไก่หมดหมดเลยไก่หมดดูซิ้งไก่เนี่ยตลอดนานๆไม่ไก่หรอกตินๆไม่หมดเว้ยดีใจมุยได้อ่ะกองเนี่ยดูซิ้งไก่ไก่โอ้โหๆอ้าวกู free fly นี่ป่ะตัวอเปลี่ยนนี่ป่ะลึดตัวเองเปลี่ยนลาป่ะเนาะตัวอ่ะไอ้หลุตัวไอ้หลุเปลี่ยนลาだแม้กูดีกว่าเอากูมาเราไม่หลุจริงกูดีกว่ากูนายไงจริงนี่ถูกป่ะญาติมาอยู่มาไม่ทันอ่ะดีกว่าทันอ่ะดีโหท้ายมาเรากูแซมพี่ตาป่ะโอ้แชร์เว้ยเนาะกูอ้าวกูจอง free fly ตัวตลอดล่ามาเปลี่ยนมาเปลี่ยนเลยဒီကောင်ကြီးကတော့တနေ့ကိုဘယ်နှခါလောက်အစာကျွေးရလဲပြောရအောင်။အဲ့ဒါလေမားကပုံမှန်တော့3ခါကျွေးတယ်။3ခါကျွေးတယ်။3ခါကျွေးရယ်။သူတို့ကလေသူ့နှုတ်သေးရဒီမကောထဲမှာအမှားဆုံးပဲဒီမားတို့မက်ကာဒေးမီယာစီလေ။ဟုတ်။အဲ့ကောင်လေသူတို့ကလို့ခွာစားနိုင်တယ်။ဒီကောင်အဲ့ပေါ်ဒီကောင်နဲနှုတ်သေးမှမဟုတ်ရယ်နှုတ်သေးရယ်ဆိုတာပြောပါလား။သူ့တန်မာတာအခုအခုအဲ့ဒါကျတော့ဘာကျွေးရလဲဒီကကျတော့ဒါမက်ကာဒေးမီယာစီ။အော်ဒီကောင်တော်တော်မှာ။တကြားဒီကျွန်တော်ကျွေးကြည့်မယ်ကျွန်တော်ကျွေးရအောင်။ရရရရရမကောက်ဘူးမလား။မကောက်မကောက်။ Okay.အလေးမလိုက်တာစကူဘီကိုလည်းကျွေးလိုက်အောင်โอเคโอเคနေရအဲ့ကျွေးမယ်နော်စကူဘီအေးပါအေးပါမင်းလည်းကျွေးမယ်တို့အကြိုက်ဆုံးစားစားဘူးတို့ဒီဟာလေးစားတယ်โอเคအရန်တက်ကြွားတယ်ဒါဒူဘီအင်းစကူဘီအဲသူ့ရဲ့မျိုးကြတော့မီလီတရီမီလီတရီမကောပါနော်ဒီကောင်ကမီလီတရီမကောပါဒီကောင်ကျော်သိန်း150လောက်ရှိမယ်နော်100ကျော်လောက်သိန်း100ကျော်လောက်ရှိမယ်150နီးပါးရှိမယ်100ကျော်ရှိတယ်သူများဟောတော့လူနေโอเคဒါတော့ဒူဘီပါဒူဘီကတော့မြန်မာငွေလက်ရှိပဲဈေးနဲ့ဆိုရင်တော့600လောက်ရှိမယ်နော်ဟုတ်ဟုတ်600လောက်တင်း600လောက်ရှိမယ်နောက်တစ်ကြားသီးလေးကြိုက်တယ်အခုမှသီးလေးကိုပိုကြိုက်တာပါဟုတ်ဟုတ်ဒါကတစ်ကြားသီးโอเคဒါတစ်ကြားသီးလေးကျွန်တော်ကျွေးကြည့်မယ်ဟုတ်ကျွေးကြည့်ပါအဲလာလာမလူနဲ့မလူနဲ့โอเคစကူဘီစကူဘီစားမယ်စားစားတဲ့အချိန်တယောက်တစ်ခုမှမရရင်မရရင်မရခုနသွားသွားလူနေရပြင်းနေရောโอเคအမဒီကောင်ရဲ့နေရာအရင်ပြို့ဖို့ကောင်းပါနော်စိတ်ချမ်းသာတာပေါ့ဒီကောင်သူတို့ရှိနေတာမပြင်းရဘူးဖြစ်နေမိုးလင်းတာသူတို့တန်ကြားမှာပဲဟုတ်ဖြစ်နေစိတ်ချမ်းသာဟိုအရင်ပြို့ဖို့ကောင်းတယ်လှလည်းအရင်လှတယ်ဗျာအပြင်မှာမြင်မှုလူတိုင်းကြိုက်မှာပေါ့နော်ဒီကောင်သူကလေညံလေကောင်းတာအာညံညံကောင်းဆုံးပဲသူကဒီမက်ခေါ်ရီရဲ့မှာမက်ခေါ်ရီရဲ့မှာသူဘီတို့မျိုးကညံကောင်းဆုံးပဲဟင်းစင်မက်ခေါ်လို့ခေါ်နော်သူကဟင်းစင်မက်ခေါ်ဟင်းစင်မက်ခေါ်နဲ့ military မက်ခေါ်ဟင်တော်တော်တက်တယ်ဟလားအစာစားရတော့အစာစားတော့စကားတွေပါရောပြောလာမှာဒီကောင်ကြတော့လို့ပြောတယ်သူတို့ကပြောတယ်မှာတော့ပါဒါပေမဲ့သူတို့ကစကားလုံးရှည်ကြီးမမှောက်ပါဘောနော်သူတို့သဘောကျတဲ့ဟာမျိုးပေါ့နော်ဒီ short note တွေတော့အသေးမှတ်တယ်ဟင်နောက် तू သဘောကျတဲ့ဟာဆိုခန်းခါပြောနေရောဟုတ်မှာဟိုမင်းတော်တော်သူကြိုက်လာပဲဒီရအောင်နော်ရေးဒီပါကြတော့ဘလို့တိုက်ရလဲမှာဒီကောင်ရေးကိုသူတို့ဟိုဟာထဲမှာပဲခွက်နဲ့ပဲထည့်ပြီးထားတယ်မှာဟုတ်သူဘာသူတို့ပဲယူတော့လားမရောအရင်ကြိုက်မရတော့တော်တော်ကြိုက်နေတယ်ဒူဘီကြိုက်နေဒူဘီရေအာပစ်ဖောက်ဝင်မှာပဲစကူဘီစကူဘီစီသွားမယ်စကူဘီဟယ်လိုบ่าลุเนี่ยแหละอ่ะบ่าลุเนี่ยอ่อซ่อเนี่ยล่ะโอเคอารมณ์มาดีวิดีโอจี้อ่ะจีแน่มาดูทีมมาได้เราดีวิดีโอมากุญีไปได้อกูแน่มากอ๋อเจตุทุติมมาได้ตรงอ่ะอ้าวเราขึ้นอยู่อ่ะครับบาย
โอ้อารมณ์แม้ดิแม็กโอ้ดิฮันซิมันก็ไก่ตวยขึ้นเลยส่วนเนาะนายแยกโกมาရှိပါတယ်นายแยกโกมาตั้วจี้လို့ရပါတယ်အဲ့ဆိုကျွန်တော်နောက်ဗီဒီယိုမှာဘာကောင်းနေလဲပြန်လာအောင်လဲဆိုတော့အားလုံးပဲဆက်လက်အားပေးပါအောင်